နဂဘတ်တော်တို့ဆူတောင်းဆက်ကတ်ကြပါစို့အရှင်ထော်ရက်မြတ်စွာဘုရားကဘာကို phantsin ခဲကအာဒံအီဝါကိုအချင်းတို့မြန်ပြသောမွေးဖွားလို့မျိုးကြီးကိုပြည့်စီလောလို့ကတော့အမိတ်ပေးခဲ့ပါ၏ဒိုမိတ်တော်ကိုခံယူလေမွေးဖွားလိုက်တာယနေ့ကဘာမှာသန်း9000ကျော်ရှိပါပြီကလေးပေါင်းများစွာရှိပါတယ်ယခုကလေး bigveee နောင်ွယ်လူကြီးဖြစ်မဲ့ကလေးတွေပါ แต่อย่างดิกนี้คลีฤดีเนี่ยตรัสไสในตําบาเตียากูดิกนี้ณถองในคามิบาเมียตั่วคลีเมียตั่วลุงเหงเมียตั่วอาลงตั่วสัญจินคนอ้าอยู่เสียဖြစ်สิบาจนเราเปล่าถ่าก็เราเปล่าจริงဖြစ်สิบาตะกิงชุนามาอาศิสตดาวน์วีห่่บาเลยพะยาอาเมนพะยาตะกิงเนี่ยเจชื่อเรากูชื่ออู้ซอชื่อม้อมบาดิเดี๋ยวดิกนี้คลีเมียนี้ night เจรเราเปลี่ยนเลยภีตุ้ยส่งยาตาพะยาเยปี้เดอคุญเยตทุกข์ဖြစ်บาดิล็อกกะมากาลนายอกาซูจีရှိဗိမ့်แมเอเจรเรานี่เยเซนตိုင်းอัตถะရှင်ပြီးတော့ ก่อนหลุช้าနိ kind of lot, ုင so ်တာအ no? လ so ုံးအားဖျားရဲ့ချီးစွรတတ်တတ်ဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ကျွန်တော်ကအွန်လိုင်းမှာလည်းကျူကြီးညာထားပါတယ်။တုံ့ပြန်မှုမတူတော့ခလေး၅မျိုးတုံ့ပြန်မှုမတူတော့ခလေး၅မျိုးเนาะအဲ့ခလေး၅မျိုးခလေး၅ဦးရဲ့တုံ့ပြန်မှုမတူတဲ့အရာလေးကျွန်တော်ပြောမှာဖြစ်တယ်။အဲ့လိုလေးမပြောခင်မှာရှင်းဦးစွာဖြစ်ဖြစ်လေးတစ်ခုပြောပြခြင်းနည်း ဒီကနေ့ကတော့ခလေးများนี่ဖြစ်တဲ့တဲ့ကြောင်ကျွန်တော်တို့ခလေးတွေအကြောင်းပဲကျွန်တော်အဓိကပြောမယ်။သူသဖြင့်မိဘများနဲ့လဲဆိုင်ပါရဲ့ခလေးတွေနဲ့ဆိုင်သလိုမိဘများခလေးများအထုပဲအာယုံဆိုင်ပြီးနားထောင်စီလို့တဲ့ကျွန်တော်တို့နောက်ကဘတော်နားထောင်ပြီးတာနဲ့အရေးကြီးတာကကျွန်တော်တို့ဆက်ကတ်စုတောင်းပေးမှဖြစ်တယ်။ခလေးအလုံးတော်ကိုကျွန်တော်ဒီကနေ့ဆက်ကတ်စုတောင်းပေးမယ်။အဲဒီဆက်ကတ်စုတောင်းတဲ့အခါမှာမိဘတွေရဲ့ခလေးတွေရဲ့ခေါင်းပေါ်မှာလက်တင်ထားပေးပါ local นี้มาชวยงวยมาปาดทัวไปแมไอ้สุตองเจี้ยต่างตะตะลงปาดทัวแมอีอ่ะဖြစ်ပါတယ်ဒါကြောင့်ကျွန်တော်คลีมะนี่มากางจี้ปี้บูชื่อจ้างเล่จูติงทับพอป략หลูเระတက္ကကကလီเดียวก็ซันเนสคูลตั๊ดตับปิ๋นลาပါတယ်เชชสคูลบ่เนาะဓမ္မပညာจ้างသူတက်ပြီးပြန်လာပါတယ်အိမ်ရောက်တော့เมียมาមីတယ်កဲသားရှាម่าဘာတယ်လဲရှောင်းမောင်ဆိုជីတဲ့ကိစ္စတင်တယ်မီဟာအမီးอ่ะอั้นอ๋อเร่เฮ้ไอ้หลูမပြောหู အမဘူအမေစဉ်းစားကြည့်လေရှောမောင်မင်းကြီးအချမ်းသမားတကယ်ဝင်မိမ့်မ900လိုက်ပွဲ300တထောင်ယူမတော့အမေစောကြီးပေးဖို့မေးလေတကယ်တော့ဆရာမကစောကြီးတယ်လို့ပြောတာမဟုတ်ဘူးသူ့ကသူခစ်စကားနဲ့ထဲ့ပြောတာဟောဒီအောင်ကြည့်ကြပြန်ချက်သုံးကြီးကိုမောင်မွားများလောကကြီးရဲ့ခစ်ကြီးစီချောင်းနေဟာကျွန်တို့ရဲ့သားသမီးတွေကိုမလွှမ်းမိုးသွားဘူးလို့၄ပြောခြင်းနဲ့လောကကြီးရဲ့ခစ်ကြီးစီချောင်းနေကကျွန်တို့သားသမီးတွေကိုလွှမ်းမိုးခြင်းမရှိသွားဘူးလို့လို့၄ ွှာမှုသွายမှာတော့နှုတ်ကပတ်တော်ကပဲွှာမှုသွายမှာဖြစ်တယ်။ဒါပေတိကိလောကကြီးရဲ့ဝဆမ်းဆင်းရမှုတွေလောကကြီးမှာလူလူလောကသားတွေပြောတဲ့ဇာတ်တွေလောကသားတွေမြင်တဲ့အမြင်တွေလောကကြီးမှာအသက်ရှင်တဲ့လူတွေရဲ့မတရားမှုတွေအလုံးဒုစရိုက်တွေဒါတွေအလုံးကကျွန်တော်ရဲ့တားသမီးတွေလက်မဝွင့်သွားဖို့ကျွန်တော်ကအမြဲတမ်းနှုတ်ကပတ်တော်နဲ့ ปฏิปรีนิยามเลยสรตาจ้างสาอาภิอาภิเจนะไม้สวยだจองยะนี่คลีบาหนองเวลูจีบาเสยธรรมก็บอกบาเรคลีดิโกเรยะขุชวยจะอองซุ้มมาบาเปาะเจนน่ะชวยถอนอองซุ้มมาเรยายตนตินซุ้มมาเฮยหลูเปาะหลูกูช่วยยายน้อยยายย้ายค้านน่ะไม่เข้าป่าว တုတ်တာ23 6ကပြောတယ်သူငယ်တွမ်းရလမ်းဝလို့ပြောတယ်လမ်းဝဆိုတာသူထိတ်ဆုံးလာအဆလမ်းဝဆိုတာအဆပဲရှိသေးတယ်အဲ့အဆအချင်းလေးမှာတုံတင်လိုက်ရင်ねသူကဩသောခါထိုလမ်းမှာမလွဲလိုက်တော့ဩသောခါဆိုတော့သူဘောကစုံသွားတဲ့ချင်း ठी တဲ့သူဘောကအကုန်ကုန်သူဘောကမဟိုမြည်ကြီးတဲ့ပြန်ရောက်သွားတဲ့ချင်း ठी သူအဲ့လမ်းမှာလိုက်ပါ啊တဲ့ဒါသူပြောတာ။ဒါဒီကနေ့ အပေ့ကြီးနဲ့ကျွန်တော်ရဲ့သားသမီးတွေကိုယနေ့အသင်ဟာချွေးကြအောင်ချွေးထွက်အောင်ဆုံးမအောင်။ဟုတ်တယ်အသင်ချွေးထွက်အောင်ဆုံးမမှမတနေ့မျက်ရည်မကျအောင်။အခုချိန်မှာသားသမီးကိုအသင်မဆုံးမအောင်ဟာတက်တိုင်းလွတ်ထားမိရင်တနေ့အိုက်ကလေးကကိုယ်ပြန်ဒုက္ခပေးလိမ့်မယ်။ဒါတော့သားသမီးကိုမိုင်းမနဲ့ပြောရမယ်။မိုင်းမနဲ့ပြောရမယ်။ဒါလွဲရင်လွဲတယ်ပြောရမယ်။ဒါတော့ဒီကနေ့ကျွန်တော်တို့ကကောင်းစွာဖြင့်သွန်သင်တတ်ဖို့လို့ เราก็มามาเนี่ยอัต4เนี่ยมานี่26เนี่ยที่คลีอ่ะตีนโล้อกางสูงมั้ยอัต4เนี่ยมาอัต26เนี่ยที่ไอ้ตัวนี้มากางๆตีนล่ะไอ้คลีอ่ะลงมาต๊อกๆต๊อกๆไอ้ไตน์ตัวเราเราทีนี้ยื้อจีบป่ะดิดามีตัวตีนตับโผล่เลยณทาง23คุนี้ก็နိုင်ငံต่างๆมาตะเก็ดผิดๆลิเปาะๆขึ้นเลยคลีลิเดียวก็อัต23เนี่ยไปရှိတယ်ตတ်23เนี่ยไปရှိတယ်อัต23เนี่ยဆိုรางงเงยลิပဲเซจอร์ตับปอ ဒါပေမဲ့ तू ဟာညတိုင်းတရေကားကြည့်စိတ်ကြစားဝိထုတွေဖတ်တယ်။တရေကားကြည့်တိုင်းစိတ်ကြစားဝိထုဖတ်တယ်။အတော့ဆလူဂျင်နဲ့သဘောတရားကသူ့ရဲ့အတွေးခေါ်သူ့ရဲ့အုံနောက်တွေတဲမှာဒီဒီကြောက်ချင်းနေစိုးရင်ချင်းနေကဝင်နေတယ်။တရေဆိုတော့တိတဲ့တိုင်းတရေကားကြည့်တယ်ဆိုတော့ dummy ကဒုက္ခပေးတာကြီးပဲရှိတယ်။တရေဆိုတော့ dummy ကလိုက်ချောက်တယ်။ဒါ판ဒီ비ရိုက်တာ ው လူတွေက판ဒီ비ရိုက်တာ ው ။တော့ तू စိတ်ထဲမှာလည်း dummy ကဒုက္ခပေးခြင်းစိတ်ပဲရှိတယ်။ တတိယအခန်းမှာအဲ့လိုပဲညတညမှာည72နာရီလောက်မှသူတရေကားကြည့်တယ်တရေကားကြည့်နေသူစိတ်ဖောက်လာတယ်ဖောက်လာပြီးဘာလုပ်လဲဆိုတော့သူ့အဖေကရဲသူ့အဖေကရဲဆိုတော့အဖေကရဲဆိုတော့အများအားအင်ဂျီအိတ်ကထမှာတနတ်ကထက်ထားတာလေအဲ့တနတ်ကိုသူ့အဖေကသူ့အခန်းမှာချိတ်ထားတာချက်ချင်းပဲသူ့အဖေအိတ်ခန်းထဲဝင်နေအဲ့တနတ်ကိုဆွဲယူပြီးတော့တနတ်မှလည်းကြီးစားပါနေတယ်အဖေကိုပြတ်သက်တယ်အမေကိုပြတ်သက်တယ်ဘေးအခန်းမှာရှိတဲ့အဖိုးကိုတော့ပြတ်သက်တယ်အဖိုးကိုပြတ်သက်တယ် ပိတုကိုတိုင်းအစ်ရှိထွက်သွားပြီသူ့ကိုယ်သူနှစ်ထင်းကိုပြတ်တက်လိုက်တယ်ဂန်ရှော့တရက်ထဲမှလူငါးယောက်သေသွားတယ်ဘသူကတတ်တာလဲ73နဲ့ကလေးကသတ်သွားတာ2000ခွန်207ခုနှစ်မှာနိုင်ငံတကာမှာတကယ်ဖြစ်သွားတယ်ဖြစ်ဖြစ်မအောင်လဲတရေကားတစ်ချိန်လုံးကြည်တယ်အောင်ဒီကနေ့မိသားစုများအားပေးခြင်းနဲ့သာသမီတရေကားခြင်းလုံးဝခွင့်မပေးနဲ့တတ်တာဖြတ်တာများတဲ့ဇလန်းစို့ သိမကြည့်ခိုင်းတယ်ဒါခလေးတတ်တာဖြတ်တာများရင်ခလေးရဲ့စိတ်တဲမှာလတ်ချင်းဖြတ်ချင်းစိတ်တွေပါလာတယ်။ဒါကြောင့်လဲဆိုဓာကြီးကလွမ်းမှုသွားတယ်။အာငါလူသတ်လို့ရတယ်။ငါတို့ကပြေးလို့ရတယ်။ဒီစိတ်တွေကဝင်လာတယ်။တောင်းဒီခဏချက်သောင်းညီကိုမောင်မောင်အားပေးခြင်းတယ်။ကျွန်တော်တို့တာမီးတွေကဘာດີကြည်နေလဲကျွန်တော်တို့ကအမြဲတမ်း check လုပ်ရမှာ။တို့ရဲ့မျက်စိတွေတန်ရှင်းဖို့တို့ရဲ့တွေးခေါ်တွေတန်ရှင်းဖို့တို့ရဲ့နှလုံးသားတွေတန်ရှင်းဖို့တို့ဖခင်နဲ့သွာလာတတ်ဖို့ကျွန်တော်တို့ကကောင်းစွာတုံသင်တတ်ဖို့လိုရဲဆိုတာတွေ့ရ 2003ခုနှစ်မှာအဲ့လိုပဲနိုင်ငံတကာမှာတဲ့ခလေးလေးတယောက်ကအသက်သူကြတော့ထူကြတယ်ဗျးကောင်းနေတဲ့တိုင်းအသက်72နှစ်ပဲရှိသေးတယ်ဖုန်းနံပါတ်အလုံး3သိန်းရောအလွတ်ပြောနိုင်တယ်အသက်72နှစ်သားဖုန်းနံပါတ်အလုံး3သိန်းရောအလွတ်ပြောနိုင်တယ်ဆိုတော့လွယ်တဲ့ကိစ္စတော့မဟုတ်ဘူးเนาะမင်းကလေးဗျမင်းကလေးအသက်72နှစ်သမီးလေးဒါကြောင့်အဲ့နိုင်ငံဝင်ကြီးချုပ်ကသူ့ကိုတင်ချပါကူပွဲပေးလိုက်တာနောက်2008ခုနှစ်မှာအဲ့လိုပဲနောက်နိုင်ငံတကာမှာအဲ့ခလေးလေးကြတော့အသက်7နှစ်ပဲရှိသေးတယ် ဘုဒ္ဓကေ63ကိုအလွတ်ပြောနိုင်အလွတ်ပြောတာပြောကြနေတာအဲ့လိုအုံနောက်တွေကိုလည်းဘုရားသခင်ကထည့်ပေးထားတယ်ဗျ။နောက်ဒီနေ့ချက်တော်ကြီးကိုမောင်မလားသင်တို့ရဲ့သာသမီကအုံနောက်တစ်ခါလေးအားနေတယ်ပမာတစ်ခါလေးစာညန်လဲကြီးစမ်းရှိဘူးဆုတောင်း။ရှောင်းမုံတို့ညံပညာတို့ရောဘုရားရှောင်းမုံကိုကြီးတယ်ညံပညာပေးတယ်။အေးသင်တို့သာသမီကိုလည်းဘုရားပေးနိုင်တယ်။ဘုရားနာမဘုံချပါစေ။ဒါလေးကိုကျွန်တော်နားလဲရမှာဖြစ်တယ်။နောက်ဒီနေ့ကျွန်တော်တို့ဆုတောင်းတရပြ။သာသမီတို့ဆုတောင်းတရပြ။ဒါကြောင့် ຈານສາເລີມຕົ້ມປ່ຽນຫມູ່ຫມໍຕູແຄລີງ້າຍောက်ແນ່ຕັດສາຍໄປອະດິການຈານລີຜັດປ략ຈင်းເດຍ128ຄູ່ມຍောက်ຕົ້ສາລາອໄປແງ3ມາ5 128ຄູ່ມຍောက်ຕົ້ສາລາອໄປແງ3ມາອໄປແງ5ອທີຈໍໃນແງລີຜັດປີ້ຈະມາເພື່ອມຽນຕໍ່ຕາມມີໂຊດີທານວີພຽງສຸກຈະຢູ່ປີນະນາດໍຫມູ່ໂມຍອົກສາຜິດຈາຍີອະຕະປ ્યો ຊິນພວມຽນຕໍ່ຕາມມີໂຊດີຕູຍາລະໄນຊີຕໍ່ມຍາແກ້ໂຕຜິດຈາຍີມີ တို့တို့ဒီအချက်ကြောက်ချင်းမရှိရန်သူတို့ကိုတက္ကသဝ၌စီးတာကြလိမ့်မည်အာမင်သက်သာမှာတော့ပြောပါတယ်ဖွားမြင်တဲ့သာသမီဆိုတာကကျွန်တော်တို့ကိုဖခင်ကပြီးထားတဲ့သာသမီကထော်တော်ဖခင်ပြီးတဲ့စုဖြစ်တယ်တဲ့အဲ့တော့မြန်မာစကားမှာစုနဲ့စူးဆိုတာနှစ်မျိုးရှိတယ်ဗျသာသမီဆိုတာကတင့်ကိုဖခင်ပြီးတဲ့စုအဲ့စုကိုတင်ရတိင်တခြားထိမ့်ထိမ့်မာဒီကလေးကစုစုဆိုတာကောင်းတယ်ဗျလက်ဆောင်ကောင်းတယ် ဒါမဲ့နင်းစီပန်းနေမှာစူးဆိုတာရှိတယ်အဲစူးဖြစ်သွားရင်တော့အန္တရာယ်ရှိတယ်ဒါကလေတချို့ကလေးကအရန်သွန်တဲ့တော့ជីလာတော့စူးဖြစ်တယ်သူမိမိဘအောင်ပြန်ကျုပ်ပြူတယ်ဒါမဲ့တချို့ကလေးကြတော့သွန်သင်မှုနည်းတော့ជីလာတော့မိဘတယ်မဟုတ်ဘူးကပ္ပာကြီးဘောင်ပြန်ဒုက္ခပေးတယ်အဲဒါစူးဖြစ်တဲ့ကလေးဒါတော့ဒီကနေ့ကျွန်တော်တို့ကဆင်ညာရမယ်ကျွန်တော်တို့သားသမီးကစုလားဒါမဟုတ်စူးလားစဉ်စားပြီးတော့ကျဆာမှာပြောတယ်အသက်ပြိုရှင်ဖွမ်းမြန်တဲ့သားသမီးကသူရက်လက်နိုင်ရှိတယ်မြားဖြစ်တယ် အော်သာသမီဆိုတာကျွန်တော်ရရဲ့မြားပဲမြားဆိုတာတိရတဲ့အတိုင်းရန်သူလိုက်မြားနဲ့လှမ်းပြစ်ဒီမှလည်းပြောတာလေရန်သူတို့ကဒကားဝိုင်းဆိုင်စစ်တာမဲ့ဒီခဏိတန်ရသာသမီတို့သေချာသွန်တင်ထားရင်သာသမီကရန်သူတင့်တော်အာနိယပေးမဲ့လာမဲ့ရန်သူကိုသူကဒကားဝိုင်းဆိုင်စစ်တာပေးမှာဒါပေမဲ့ကောင်းစွာမသွန်တင်ထားရင်အိုက်ကလေးကိုတိုင်းကကိုယ့်ရဲ့ရန်သူပြန်ဖြစ်တော့တော့ကျွန်တော်ကခုနပြောပြီးပြီပဲဒီကလေးကအဖေကိုပြက်တတ်တယ်အမေကိုပြက်တတ်တယ်အဖိုးကိုပြက်တတ်တယ်အဖေါ်ကိုပြက်တတ်တယ်သူကိုတိုင်းလည်းပြက်တတ်ပြီးသေသွားတယ်မဟုတ်လားတစ်ချိန်လုံးသရေကားကြီးချီ အခြေလုံးလူတတ်တဲ့ကားတွေခြေ။တောင်တကနေ့အားပေးခြင်းနဲ့အသက်တာမှာကျွန်တော်ရဲ့ဘဝကျွန်တော်ရဲ့အသက်တာကျွန်တော်နှုတ်ခွပတ်တော်နဲ့တုံတင်ပြီးလို့ရတယ်။တောင်သူရဲလိုက်နိုင်ရှိတဲ့မြားသူရဲလိုက်နိုင်ရှိတဲ့မြားဆိုတာကျွန်တော်တို့သိတဲ့အတိုင်းပဲမြားဆိုတာကမြားကိုတင်းအောင်ဆွဲရင်မြားပြေးတယ်ဗျ။တောင်မိဘဆိုတာမှတ်ထားလေးတားမီးမြားပြန်ပြောမယ်မိဘလေးတားမီးမြား တဲ့အောင်လေးကိုတင်းနေအောင်ဆွဲမြအချိန်နဲ့ပြေးတော်လား။နောက်ဒီကနေ့ချက်တော်ပြီပါများတင်းတို့သားမျိုးနောက်ဘက်တော်နဲ့တင်းနေအောင်ဆွဲဆွဲလေသူအချိန်နဲ့ပြေးလီပဲ။ဒီကနေ့ကျွန်တော်အမေဆံမကြီးတော်လာရင်ကျွန်တော်အရန်ကျေစုကြည့်တယ်။ကျွန်တော်မေကကျွန်တော်သိတ်တော်တင်ခဲ့တာ။အမေတုန်တင်ခြင်း။အမေရဲ့ကောင်းတဲ့လန့်ပြခြင်းကကျွန်တော်ယနေ့တင်းုံเสียဓမ္မမှုတော်ဆောင်ဖြစ်လာတယ်။အမေကိုကျွန်တော်သိတ်ကျေစုကြည့်တယ်။ကျွန်တော်မေကကျွန်တော်တည်းမဟုတ်ဘူး။ ต้นเตนะหมูตัวหลุใต้ကိုသားသမီးသဖွဲต้นเตတက်တယ်ဒါတော့အမိရဲ့ต้นเตငင်းကိုကျွန်တော်သိပ်လေးစားတယ်နောက်ဒီခဏချက်တော့ညီကိုပေါ့မှာကျွန်တော်လေကျွန်တော်သားသမီးရဲ့ညစ်ပြန်ต้นเตရတယ်ต้นเตရတယ်ကျွန်တော်မင်းရပြောပြပါတယ်နေ့တိုင်းကျွန်တော်သားသမီးတွေကိုကျွန်တော်နေ့တိုင်းစန်းစာရေးခိုင်းတယ်အခုကျွန်တော်ကပြပမှာကျွန်တော်တရတော်ဟော်တယ်အခုပြန်လာတော့ကျွန်တော်ဟိုတယ်မှာကွာရန်တင်ဝင်နေရတော့အဲ့တော့ကျွန်တော်ဇနီးတွေသားသမီးသုံးအောင်လို့နေ့တိုင်းစန်းစာရေးပြီအဲ့ဒီရေးထားတဲ့စန်းစာကိုကျွန်တော်နေ့တိုင်းမက်ဆန်ဂျာနေအဲ့သူဘယ်လောက်ရေးပြီးပြီးဆိုတော့လှမ်းပို့ပါတယ် အဲ့လိုလမ်းပေါ်မှာသူတို့မုတ်တို့အယုတ်တို့အကုန်ကြောင်အောင်စီစဉ်ပေးတယ်ပြောကြင်နာကဓမ္မလန်းချောင်းမှထဲ့ပေးနေရဒါသိကြီးကြီးလောကကြီးမှာအချားစာတွေပညာစာတွေကလူတွေရမ်းကြီးကြတယ်ဗျတကယ်လို့လူတွေကပညာရမ်းတက်သွားတယ်ဓမ္မဓမ္မပညာမတက်တော့အဲ့ကလေးကပညာရမ်းတက်ပြီးတော့ယဉ်ကျေးမှုမှရှိတော့သူပြန်ဖြတ်တော့လောကပညာတော့သူရမ်းတက်တယ်ဒါပေမဲ့သူလူတွေကိုနားမလဲတော့ဖျားရတဲ့ဘောသူတဲမှမရှိတော့တိတ်ကြောက်စရာကောင်း ดาวนี่ทีนี้เราก็ล็อกบีญญาแล้วไปได้อ่ะมั้ยธรรมบีญญาแล้วไปได้มั้ยไม่สวยดาวเราจะน้าเลยอ่ะนะจองจ้ําซาเนี่ยมาต่งเปญมุมาตู่ได้คลีงาหยอดก็บอกจินนะ नंबर 1ปฐมา नंबर 1คลีอ่ะน้าถองตัดต้อคลีเดียสุจีมาสาคันธี7อังเกติกอ่ะนี่50เดียสุจีมาสาคันธี7อังเกติกอ่ะนี่50ที่พายเออะไรคลีจ้องတွေ့อ่ะอ่ะระบุเลยสรว่าน้าถองตัดเตะคลีก็รอเยปะตะอีตะมีเยปะตะเยปะตะสรว่าบดุเลย ကျမ်းစာထဲမှာတရားသူကြီး72ယောက်ရှိတယ်။9ယောက်မြောက်တရားသူကြီးကဂိတောင်။6ယောက်မြောက်တရားသူကြီးကယေဖဒလို့ခေါ်တယ်။72ယောက်မြောက်တရားသူကြီးကရှန်ဆုံလို့ခေါ်တယ်။ဇေလုဂျင်နာဣသရီလတမိုင်းကိုပြန်လ່ນရင်ပရမောင်းဆောင်ဣသရီလလူမျိုးကိုဥဆောင်ခဲ့တာဒီချွန်မဝါး ਆ နေပြီးတော့ဒီခါနာဘီကိုပို့လိုက်တာဥဆောင်ခဲ့တာယောရှုယောရှုပြီးတဲ့အခါမှာမောရှီ sorry မောရှီမောရှီမောရှီကနေမှပြီးတဲ့အခါမှာယောရှုမောရှီကခါနာဘီကိုဆွဲခေါ်သွားတယ်ဒါပေမဲ့ခါနာဘီကိုတကယ်ပို့တာယောရှု အရောမောရှေဗြဟ္မဩဆုံးကောင်းသောပြီးတော့ယောရှုဒုတိယကောင်းသောယောရှုလည်းတည်သွားတဲ့အချိန်မှာသူတို့ခါနန်ပြည်ရောက်သွားပြီပြောကြရင်ခါနန်ပြည်ဆိုတာအစ္စရေလဣသရေလတိုင်းပြည်သူတို့ရောက်သွားပြီအဲဒီခါနန်ပြည်မှာသူတို့ကောင်းဆောင်မှရှိတော့သူတို့ကဘုရားသခင်ကိုတောင်းတဲ့ကျွန်တော်တို့ကောင်းဆောင်ပေးပါဆိုဘုရားသခင်အဲမှာယောရှုပြီးတော့တရားသူကြီးဆယ်နှစ်ယောက်ပေးလိုက်တယ်အဲဒီတရားသူကြီးဆယ်နှစ်ယောက်မှာဗြဟ္မဩဆုံးတရားသူကြီးကဩသန်ยีလဒုတိယတရားကအီဟုဒ်အဲအဲ့လိုလိုအဲ့လိုတရားသူကြီးတွေအဲ့အဲ့ဒီဩသန်ยีလတို့အီဟုဒ်တို့အဲ့လိုသွားရင်းနဲ့ငိုင်းရောက်ရောက်တရားသူကြီးကအကြီးစား ရှိ Ed ့ရေ <t <t ာင like ်မြောင်တရားသူကြီးအရေပသအခုကြရေးလာမရေပသနောက်ဆယ်နှစ်အောင်မြောင်တရားသူကြီးရှန်ဆုံအဲဒီရှန်ဆုံကသူ့ကိုတကယ်တော့ဘုရားတရားသူကြီးဖြစ်ခန်းတာ तू ကတရားသူကြီးလုံးဝမယားမလုတ်ပဲနဲ့ तू ကဘာလုတ်လိုက်လဲဘုရားသခင်မကြိုက်တာလုတ်တော့မျက်စိဖောက်ပြီးအသက်ခါနောက်ဆုံးအဲဒီတရားသူကြီးကာလာလဲပြီးအောင်ဘုရားသခင်ကဘသူနဲ့ပြန်အုတ်ချုပ်ခိုင်းလဲဆိုတော့ပရော့ဖက်လို့ခေါ်တဲ့ရှက်မွေလလို့နည်းပြန်ထိန်းထားတယ်အဲဒီအနေမှာ အဲ့ဒါ၄လူမျိုးတွေပြန်တောင်းဆိုတော့ကျွန်တော်တို့ဘယင်ပီးပါဆိုတော့အိုက်တရားသူကြီးပြီးတော့ဂျားထဲမှာပရော့ဖက်တွေကထိန်းတယ်ပြီးမှဘသူတတ်လာလေဟိုဘယင်တတ်လာတယ်အဲ့တော့ဣဒရီလာပထမဆုံးဘီကရှောင်းလူကြပြန်ဒါဝိတ်တရားပြဘယင်ရှောင်းမောအဲ့တော့ဒီရှောင်းလူကတိုင်းပြည်ကိုနှင်း၄၀အုပ်ချုပ်တယ်ဒါဝိတ်ကနှင်း၄၀ရှောင်းမောကနှင်း၄၀တို့အလုံးနှင်း၄၀စီအုပ်ချုပ်တယ်ဆိုတော့တွေ့ရတယ်အခုကျွန်တော်လေးလာမယ်ရေပပသအိသမီလေးကဒီရေပပသဆိုတာကသူ၆ယောက်မြောက်တရားသူကြီး ตุ่ဖေကกี้ละตุ่เมฆกပြ็ดสะဒါကြောင့်กี้ละမျိုးတွေကသူ့ကိုပြ็ดစံနဲ့ရတဲ့သားဆိုပြီးတော့จင်ထားတယ်သူ့မောင်းထုပ်တဲ့กี้ละပီးอันအဲရောไอ้ချိန်ပါသူကတခြားလူမျိုးတွေနဲ့သွောပောင်းပြီးတော့သူကအင်းအန်းကြီးသွားတယ်သူ့မှာတိုက်ရိုက်ခိုက်ရကောင်းတဲ့ဖွဲ့စည်းတစ်ခုသူဖွဲ့စည်း توان နိုင်တယ်အဲ့လိုသူဖွဲ့စည်းနိုင်တဲ့အချိန်မှာပဲဒီဣဒရီလဒီกี้ละပီးကိုအာမုံမျိုးတွေကလာစစ်တိုက်တယ်အာမုံမျိုးဆိုဘဲရလာလဲဆိုတော့လောတာသူရဲ့ဒုတိယသမီးနဲ့မှားပြီးမွေးတဲ့မျိုးကအာမုံ အဲဒီအာမုံမျိုးတွေကစစ်လာတိုက်တော့ဂီလပီသားတွေကအေးရေပသောက်လမ်းခေါ်ရရေပသောက်ငါတို့ဘက်ကစစ်ပြန်တိုက်ပေးပေါ့မင်းကအင်းအန်းကြီးနေတယ်။ဟာငါတို့ရေပသောက်ဆိတ်ဆိုးတယ်။ဟာမင်းတို့ပဲငောင်းအောင်နှင်ထုတ်တယ်ကွာ။မင်းတို့ပဲငောင်းအောင်နှင်ထုတ်ပြီးတော့မင်းတို့ခုငောင်းအောင်လာမခေါ်နဲ့။ဟာအဲ့အချိန်မှပဲဒီဂီလပီသားတွေကတောင်းမှန်တယ်မဟုတ်ပါဘူး။မင်းတို့ငါကဂီပသရဲ့ငါတို့ရဲ့အခြေကဲလုပေးပါ။ပြီးတော့ရင်မင်းအခုဒီအာမုံမျိုးငါတို့ဘက်ကနေစစ်လာတိုက်ပေး။ တိုက်လို့နိုင်နေဆိုငါတို့ဒီဂီလပီမင်းကဥဆောင်ပေးကောင်းဆောင်လို့အချိန်မှပဲရေပသကဲကောင်းပြီးအဆုံကလာမယ်ဆိုပြီးတူလာတိုက်အရောကဒီဂီလပီကိုယောက်လာပြီးတော့ဣဒရရလူမျိုးဘက်ကနေအာမုံမျိုးသူစစ်တိုက်ပေးမယ်စစ်တိုက်တဲ့အခါမှာပဲသူကစစ်မတိုက်ခင်အာမုံမျိုးကိုစဆྙိတယ်တန်တမန်ကြီးညာအနေနဲ့ညိတယ်ညိတော့အာမုံမျိုးကလက်မခံကဲလက်မခံတော့တိုက်မယ်ဆိုသူကစစ်တိုက်ဖို့သွားတဲ့အချိန်မှပဲဘာဖြစ်တယ်လဲဆိုတော့အခုကျွန်တော်အရေးကြီးတာလေးဖတ်ပြတရားသူကြီးမဆာခန်းကြီးစတက်မှာ တရားသူကြီးမဆာခန်းကြီးစက်တမသူစစ်တိုက်ထွက်ခ annel မှာသူဘာဆုတောင်းသွားလဲ။နော်အဲ့ဒါလေးကိုကျွန်တော်ဖတ်ပြခြင်း ਨੇ ။တရားသူကြီးမဆာခန်းကြီးစက်တ။အငယ်30ကိုဖတ်ပေးခြင်းဒါ။ရေပသာဒီထားမဖျားအသက်သာဂရိထားလဲအကြွေကိုတော်ဒီအာမုံမျိုးသားတို့လက်မကျွန်တော်အာမုံမျိုးသားတို့ကိုကျွန်တော်လက်နိုင်အတတော်မူလင်း။အကျွန်ုပ်ဒီအာမုံမျိုးသားတို့ရှိရာမှာညီဝတ်စွာပြန်လာတော့ခါကျွန်ုပ်ကိုခီဥကျို့ပြုအပ်တော်ငါကျွန်ုပ်အိမ်တကန်းဝါမ ထွန်းလာတော့သူမိဒီကိုထွားရဖြားအားအမှန်ဆက်တဲ့ပြီးမိရှုရပူဇော်ပါမီဟုသစ္စာကတိထားတယ်။အဲ့တော့သူကစစ်သွမ်းတိုက်တဲ့အခါမှာတကယ်တော့သူပြေးရမယ်သစ္စာကတိကမပြေးသေးနဲ့သစ္စာကတိဗျ။ဗျာတိခင်ကျွန်တော်အာမုံမျိုးသားစစ်သွမ်းတိုက်ပြီးပြန်လာရင်တော့အကောင်ပူဇော်မယ်ပြီဗျို့။ဟာပူဇော်မယ်ချမ်းရရီပါတလိဆိုင်ပူဇော်ကြရီမယ်ရှိပါရယ်။ဒါပေမဲ့သူကပြောလဲဆိုကျွန်တော်စစ်တိုက်ပြီးပြန်လာရင်တော့အရင်ပထမဆုံးထွက်လာတဲ့သူကျွန်တော်တပ်ပြီးပူဇော်မယ်။ ေခါဘုရားသခင်ကအဲ့လိုမျိုးမတောင်းပါဘူးဒါပေမဲ့လူကအလွဲစုတောင်းပလိုက်တာမှန်လားလဲလို့အောင်ပြောရင်တော့ဆယ်တန်းကျောင်းသားတယောက်ကဟာကျွန်တော်ဆယ်တန်းအောင်ရင်ဘုရားသခင်ကျွန်တော်ကိုဆယ်တန်းမှာဂုဏ်ထူးပြည့်မဲ့ဆိုရင်အဲ့အောင်စင်းထွက်တဲ့နေ့မှာကျွန်တော်လက်ကြီးဖြတ်ပြီးပူဇော်မယ်ဟာဒါလွဲမားတဲ့စုတောင်းတာမဲသူ့ဘုရားလက်ဖြတ်ခိုင်းတာမှမဟုတ်တာလက်အကောင်းကြီးထားတာအေးအခုလည်းဒီလိုပဲလွဲမားတဲ့စုတောင်းတာနဲ့ရေပသက်စုတောင်းပြီးသွားတိုက် ကျွန်တော်အရင်ကပထမဆုံးထွက်လာတဲ့သူကျွန်တော်ပူဇော်မယ်နဲ့ကျွန်တော်စစ်နိုင်အောင်သာလို့ပြောချင်တာအတ္တဆန်တဲ့အဖေအတ္တဆန်တဲ့တခါလေကျွန်တော်ရေးစွတောင်းတာအတ္တဆန်ရင်သတိထားငါကိုအစဉ်ပြေရင်ပြောအခြားဘာပြစ်ဖြစ်နောက်ဒီကနေ့ကျွန်တော်တို့ကပရဟိတဆန်တဲ့စွတောင်းတာမျိုးနဲ့စွတောင်းရဲဆိုတော့တွေ့ရအခုလေ तू သက်သွတ်တိုက်တယ်အဲ့တော့ तू သက်သွတ်တိုက်ပြီး तू ပြန်လာတဲ့အခါမှာ तू အိမ်က तू တမီးလေးတအူရီတော်တမီးလေးကထွက်ကြိုရဲဗျတအူရီတော်တအူရီတော် ไอ้ตวยะตู่รีดอทตมี้เล่ถั่วชูเรถั่วชูเรกาไอ้ยีปตะอหลีตู่ตมี้อตุ๋สิกซูเรตมี้เรเนง่าอ์ดุขะเป้ดาเบ้เรตะเกร้อขะลีอะดุขะเป้ดาหมอขะลีมะหม้าอ์อะเฟ่มาดาขะลีโซราเฟ่ลายอินโจมาเบ้อะเฟ่อะสิดนายมี้เปียนราตู่โจราบ่อตู่มะหม้าบะวุดะเม้อะเฟ่อะมามี้บ่าเปียวเลยเม็งง่าอ์ดุขะเป้เด่เรเม็งอุกูก่าปูโซวะเม้ขะลีอะเลยเหมย่าต้ยกชิดเสียก้าวเน่ขะลีเตียตู่จี17 36 น้องจอพับแยกมั้ยขมิรตอตะมี้ก็เลยขมิรตอดิท่อพยาอาฉอกท้านเลยฉอกท้านดิไอ้ตรงนี้อยู่ป่ะอ่าดิสกาตอๆจีกวยเสียกาวสกาเวกุเลียจีกวยภูมิပြောเรอภีเนี่ยยะบาระอภีเพียงเอาฉอกท้านยะเรเจ้ามาตับปูซอไล่ป่ะฮะだเจ้านัมเบอร์1น้าทองตัดแต่กะเลียจนอึเทเนดิกะเลียโหลิบะลောက်ตองเงินซินเนี่ยตนเต็นทาแล้วไม่สิเนาะตู่ตับปูซอแม้ไอ้หยาตู่อ่ะช่อๆฉุๆยะเรเตะโลง พยายามပြောท่าเรတိုင်းลุกไล่ไปฮะอกุคิกะลีดิโซยบะลูပြောมั้ยอภิเมธาเอตาเอตะมีง่าโรก็รอเซเนี่ยดีนี่ตักบีปูฮะอภิโรเวโรก็แลลิอุ้งหน่อมมาฉิบูล่ะดีโหลมิวเบยาล่ะจับไม่ปิ้วล่ะပြောหยังပြောมาฉิบมาวุดีตะมีลิบะลอกตออภีอ่ะตักบีปูซอแมกฤษะยะเรโหล่เดอภีเดโหล่เดだจังดีโหลตะมีมิวก็รอช่าล้นเดช่าล้น ဒါကြောင့်အဲ့လိုခလေးနားထောင်တတ်တဲ့ခလေးဖြစ်ဖို့ကျွန်တော်ငယ်စဉ်တည်းကမလာလို့ပါမလား။တုံသင်ပေးရမှန်းဆိုတွေ့ရတာ။အားတိုင်းချိန်မှပဲသူတမိကသူ့ကိုပြောရအဖေးတဲ့ဒါမင်းကျွန်မတို့အခုတောင်းဆိုရတဲ့။ကျွန်မနလားတိတိတဲ့တောင်းပေါ်မှာလှည့်ပြီးကျွန်မအပြူဖြစ်ချောင်းကိုကျွေးမယ်။ကျွန်မအပေါင်းသိနေနေ။ပြီးနလားပြင်ပြန်လာမယ်တဲ့။ပူစော်တဲ့တက်ပြီး။အခုခိခလေးဆိုတော့နလားလှွတ်လိုက်ရင်နော်အပီးတော်ပျောက်သွားမှာ။အပီးတော်ပျောက်သွားမှာ။ဒါမင်းဒီသမီးလေးဘလို့ခလိမ့်မှာလဲ။ န ల్ల သူတောင်ပေါ်မှာပတ်ပြီးသူငိုချွေးတယ်ပြလဲပြသူအချိန်တန်ပြန်လာတဲ့အခါသူ့အဖေကတံခလေးကိုသတ်ပြီးပူစော်ပလိုက်ရတယ်ဒါကြောင့်အဖေတစ်ယောက်ရဲ့လွဲမားတဲ့ဆုံးဖြတ်ချက်ကလေးသေသွားတယ်တောင်ကျန်းစာထဲမှာရေဖသလိုအဖေကတော့တော်တော်ကြေကွဲစရာကောင်းတဲ့အဖေပဲနောက်ဒီကနေ့ချက်တော့မိမမ၊သားသမီးဟာကိုကြောင်ကောင်းကြီးပဲဖြစ်ရတယ်ဒါကလေကျွန်တော်တို့နှုတ်ကနေချိန်ဆရတဲ့အခြေအနေတွေကသူ့ရဲ့မျိုးဆက်မှာဒုက္ခသွားမရအောင်သားသမီးကိုကောင်းကြီးပဲပြပေးရတယ် ဒါကလေချုပ်မိပါရယ်ကြိမ်သေးတတ်တယ်နော်။ထွားဖြစ်ပါစေ၊ဒီရဖြစ်ပါစေ၊နင့်တတလုံးကောင်းစားမှာမဟုတ်ဘူး။မပြောပါနဲ့။ဒါသမီးတို့ဘလတ်လုပ်ပါ။ဟုတ်တယ်။လောလောဆယ် तू အစမပြေပေမဲ့ तू တနည်းပြေလာပါလိမ့်မယ်။နှုတ်ကနေကောင်းတဲ့အရာပဲပြောပါ။မေတ္တာစကားပြောပါ။ခလေးအားရှိလောက်အောင်ပြောပါ။စူပူကြိမ်ပေါင်းခြင်းချာမှာအမြဲချစ်တဲ့ခလေးကတနည်းလေ तू မြောက်တို့တချေလုံး तू အဖြစ်ပဲမြင်လာတယ်။မေတ္တာတရားကြားထဲမှာကြီးလာတဲ့ခလေးကကြီးလာရင် तू तू မြောက်ကိုမေတ္တာပြပြ။ နောက်ဒီကနေ ਆ ပီးဂျင်း ਨੇ ကျွန်တော်ယုံပါလေကြည့်စုတော်မိဘကြီးကိုမော်မမများတဲ့တို့ရဲ့သားသမီးတို့သူတို့မြေတာပေးမယ်လို့ယုံကြည်တယ်။အခုတော့ကြည့်လေရေဖသကြောင့်ခလေးတည်သွားပြီ။နောက်ချမ်းသာရဲမှာအဖေကြောင့်သမီးတွေရတာတရားသူကြီးမှဆာခန်းကြီး၁၁တက်ကနေ၄၀တိဖိုင်အဖေကြောင့်သမီးတွေရအဖေရဲ့လွယ်မရတဲ့ဆုံးဖြတ်ချက်။ဒါမယ့်ခလေးကတော့နားထောင်တယ်။နောက်ဒီလိုခလေးမျိုးရှားလွန်တယ်။ဒီလိုခလေးမျိုးဖြစ်ဖို့တော့မလွယ်ဘူး။ဒါမယ့်ဒီကလေးရဲ့အနီထောက်ကြည့်ရတာ ตุเพฆะแลตุโกตลอดๆตนเตนทาเรตบอรู้ရှိပါတယ်။ဒါကြောင့်လဲသူနားထောင်တက်တာ။ဒါပေမဲ့အဖေကအတ်တဆန်နဲ့ဇကာကြောင်းသူဆုံးရှုံးရတာ။နောက်ကြံစာရဲမှာအဖေအကြောင်းခလေးထေတာရေပတ်တ်။ဒါပေမဲ့အဖေတွေရယုံကြည်ခြင်းကြောင်းခလေးပြန်ရှင်တာနှစ်ယောက်ရှိတယ်။နံပါတ်၁တယောက်ကဘုရားကအာဗြဟံ။အာဗြဟံကိုဘုရားတကယ်သူသားကိုသတ်ဖို့ပူဇော်ပူဇော်ဖို့သွားခိုင်းတာ။သူသားပူဇော်တော့သူယုံကြည်ခြင်းပါတော့တော့အဲ့သားလေးအသာသိုးပြန်ရဲ့ မတ်လီပဲနဲ့ခလီမသိပဲသိုးရဲ။နောက်ဓမ္မစစ်ချမ်းမှာယာဤယူသူတို့မိလိင်းပြနိုင်တဲ့ချိန်တစ်ခေတ်ရှုရှိသွားတော့တခေတ်ရှုကသူပြောတယ်။အဲဆိုငါမင်းအိမ်လိုက်ပေးမယ်တဲ့။ဒါမှအဲ့တော့အဲ့ချိန်မှာပဲလမ်းမှာဆံငဲ့သွေးသွနာဆွဲတဲ့မင်းကလေးကဘဘွားလာတူတော့အာအဲ့ဒီဥစ္စာပြောတာနဲ့အချိန်ကြတော့မကလေးသေသွားပြီ။ဒါမင်းယာဤယူကိုတခေတ်ရှုပြောရင်မင်းယုံကြည်ခြင်းပဲထားအဲ့တော့တခေတ်ရှုပြောတဲ့အချိန်မင်းသူ ယုံကြည်ခြင်းနဲ့အိမ်ကိုခေါ်တော်ရတော့ဒီအဖေယုံကြည်ခြင်းကြောင့်သခီရရှုကပြန်လောက်ပေးတာ။တမိလေးဆက်နှစ်နှစ်တမိလေးအသက်ပြန်ရှင်တယ်။ရေဖတာကြောင်တမိသေးတဲ့။ယာယီယူကြောင်တမိရှင်တယ်။ယာယီယူဆိုတာယာယီရဲ့ယုံကြည်ခြင်းကြောင့်ပြန်ရှင်တယ်။တော့ဒီကနေ့အဘကြီး නේ ခြေတော်ကြီးကောင်မောင်များခြေတော်မိဘများသင်တို့ရဲ့ယုံကြည်ခြင်းသင်တို့ဘုရားဝတ်နိုင်မွေလျော်ခြင်းဟာသင်တို့သားသမီးတွေရဲ့အနာဂတ်ကရှင်းတန်ရမှာဖြစ်တယ်။ဘုရားနာမှာပုံကြည်ပါစီ။တော့ဒီကနေ့နံပါတ်1 นาถองตะเตทมิฬีเยปตะเยทมิฬีဖြစ်တယ်ဒါကလီကိုအမြင်နာထောင်တတ်ဖို့တုံးတင်ထားမှာကျွန်တော်စုံပြက်ချက်တွေမမားပို့လေလူတွေဆိုတာနံပါတ်1နေနေတွေ့ရတယ်နံပါတ်2ချက်2ချက်ကတော့ဘာလဲဆိုော် calling 2တော့ကလီ calling 2တော့ကလီတိရခန်းကြီး30เนาะတိရခန်းကြီး30မှာကျွန်တော်အာလုံးသိတယ်ဒီ calling 2တဲ့ကလီရတော့ကျွန်တော်အာလုံးသိတယ်ရှမွေလာပါရှမွေလာရှမွေလာကဖယားသခင်ကညတကောင်ကြီးသူ့လာစကားပြောရဲ့ ညာကောင်လာ रे အဲ့ချိန်မှာဖျားခေါ်တဲ့ခါသူထူတယ်ဗျသူထူတယ်သူပထမအေလိယခေါ်တယ်ယေဘရိုက်ဒီခေါ်တယ်လို့ထင်တာအဲ့တော့ဒီအောင်ကြည့်ခြင်းဒီကလေးကအိတ်နေတဲ့ချိန်မှာခေါ်တဲ့တောင်းထထပြီးပြေးထူတာပြေးကြည့်တယ်တတ်တော်လိဒီကလေးမှာထူကြတဲ့နာခံခြင်းထပ်တွေ့ရတော့သူဘုရားစကလေးကယေဘရိုက်အေလိရှီမှာဗိမန်တော်မှာသူစာ แล้วอย่างตัววะนี่ทุตะแต่อลีธาสิอ้าวเดี๋ยวอู้จิเจียนอําเภอมิบะเสียตะมาขอหินทุตะแต่อลีธาก้าวไงไอ้หลอทุตะแต่อลีธาสิรอพยาขอราเนี่ยตัวโตออไอ้มาชุชิได้เนาะท่านตะมีเนี่ยไอ้มันมิบะค้ายมาซูโลขอหินไม่ทุบุไม่ติดใจออกซาวนะตาอีตะมีอะมันทอดออกตัวมิบะเลดานมามาเนเนล้าออมาตัวอะมันเปลี่ยนทุราเอ๊ะอันน่ะเนเนอันเนี่ยสิแหละอันเนี่ยสิแหละไอ้เกลือเนี่ยแย่ๆสุดท้องไปอ่ะ ဘာတော့လဲဆိုသူ့ရှိမှာနားထောင်တတ်တဲ့စိတ်သိ့မရှိဘူးဆိုတာတွေ့ရ။လုတ်ပေးခြင်းနဲ့ကလေးကခောင်းချက်ချင်းပြားဆိုတန်းထုတ်တယ်ရှင်းဆိုတန်းထုတ်တယ်။နောက်ဒီကနေ့ကျွန်တော်တို့ကသာသမီရဲ့အနေထောက်ကိုကြည့်ပြီးအမြင်ဆူတောင်းရမယ်ဒီကလေးတို့။အခုလည်းကြည့်ဒီကလေးကထုတ်တတ်တယ်သူ့ကိုရှမ်ဝိုင်ဂျပရိုင်းအီလီကသူ့ကိုခေါ်နေတယ်လို့သူတင်နေတာ။အဲ့တော့သူ့ကိုသူ့ကိုရှမ်ဝိုင်လာလို့ခေါ်ရခါသူ့ပြေးပြီးမလုပ်လဲ။အီလီဂျပရိုင်းအီလီရှိသွားတယ်အီလီကိုမေးတယ်ကျွန်တော်ခမခေါ်ဦးတဲ့တတတကျရင်ကျတော့အီလီကသဘောပေါသွားပြီ။나မခေါ်ဦးတဲ့မြင်းပြားတဲ့ခင်ခေါ်နေတာ။ အဲဒီမှာမဲအီလီယာပြောရဲကျွန်တော်ရှိပါကြီးလို့မှပြောရဲကျွန်တော်အလုံးသိတဲ့အချိန်မှာသူကျွန်တော်ရှိပါကြီးလို့ပြောရတဲ့အခါဖယားသခင်ကလေအီလီရဲ့မိသားစုသူအနာဂတ်မှာဖြစ်မယ်ဖြစ်ပြအလုံးအဲ့ကလေးလေးကိုပြောတော့တာတော့ဒီကနေ့အားပေးခြင်းနဲ့လောကကြီးမှာရှော့မတော့နဲ့ဖယားသခင်ကခက်လေးနဲ့လည်းအလုံးလုပ်တဲ့။တိတ်အိမ်မလေးတက်သားမိနဲ့လည်းဖယားအလုံးလုပ်တဲ့။ဒါပေမဲ့အဲ့ဒီကလေးနဲ့ဖယားအလုံးလုပ်တ်ဖို့ဖယားအလုံးလုပ်ချင်းခံရဖို့အဲ့ကလေးကခော်ရင်ထုတက်တဲ့အချင်းတော်ရှိရတယ်။ဒါရင်းကိုကျွန်တော်နာလေ တော်တကင်းချက်တော်ကြီးကောင်မလားသာသမိဟာခေါ်ရင်ထူတက်အောင်ကျွန်တော် practice လုပ်ရတယ်။ဒီလောကကြီးမှာနားမထောင်နဲ့ခေတ်ကာလမှာအသက်ရှင်နေရတာကျွန်တော်သာသမိနေခေါ်ရင်ထူတက်ဖို့ဘညာထံကျွန်တော်ပို့ရမယ်။ပို့ရ။ကြာပါပြီကျွန်တော်ဒီဖြစ်ပျက်ကူကလေးများနေဆိုအမြဲပြပြတတ်တယ်။လောကနဲ့နဲ့တော်တော်များများတော့က Sanders crew ဆရာလေးတစ်ယောက်ကနော်ကျွန်တော်တပည့်တော်စုမှဦးဆောင်တဲ့ဆရာလေးတစ်ယောက်ကသူတတ်သိခံနေကျွန်တော်ဒီတော့ရေဘော်စုတစ်ခုမှအဲ့ဒီဆရာလေးက တူကစနစူတင်ရင်ねကဲအဲ့ချိန်မှာပဲစနစူခကလေးတွေကမှအသက်တရောက်ရောက်လာ။အားရောက်လာတော့ကဲအသက်ရောက်လာတဲ့ခလေးတို့ဒီစရမိတ်ဆက်ချင်တော့ကဲတော့တို့သမီးတို့အားလုံးမတက်ရက်ကဲသူမိတ်ဆက်မယ်တဲ့နာမေဟာဘလုခေါ်ပါတယ်။အိုးကောင်းလိုက်တာကျွန်တော်ငင်ငေတဲ့ဒီစင်းစူဒါအဲ့ချိန်မှာပဲအဲ့လိုမိတ်ဆက်မယ်ဆိုတော့ဟာအသက်ခဏနှစ်လောက်ရှိတယ်ချက်တိတ်လေးတစ်ယောက်ကမတက်ရပြီ။ဆရာတဲ့အဲ့လိုမိတ်မဆက်ဘူးတဲ့။ဟာဆရာလေးစဉ်းစားတယ်တို့ငင်ငေတဲ့အဲ့လိုမိတ်ဆက်တာမင်းဘလုမိတ်ဆက်ချင်လား။ အသာတချင်းပြောင်းမယ်ကဲဘလို့ပြောင်းမယ်ကဲပြောပါဦးအဲ့ချိန်မှပဲအဲ့ကလေးကမတည့်ရတဲ့အဲ့ချောင်းနဲ့သားအဲ့ခုံနှစ်နဲ့သားလေးကမတည့်ရပြီအဲ့အသိက်ရောက်လာတဲ့သမီးလေးကို तू ကလက်ညှိုးထိုးပြီးတော့ဘူလေးလေအဲ့ဒါဘူးလေးလေဘာကြောင့်လဲဆိုတော့အဲ့ခက်တုံးကဘူးလေးလေတဲ့ချေအယတ်နာမည်ကြီးတာဟုတ်အယတ်နာမည်ကြီးတာတော့လောကရဲ့ဒီလွှမ်းမှုမှုကများတော့ဟာကလေးကဒီအချိန်မှသူဆိုခြင်းနဲ့ပသူအမြဲကြရတယ်ဒီအချိန်မှကြရတာဟုတ်ဒီအချိန်မှကြရတာတောင်းဒီကနေ့ွှမ်းမှုမှု သွမ်မုံမူအကြ uhh Edison, <itus> ီ <ly> းကြီးအဲ့တော့ဒီကနေ January ရဲ့နှုတ်ကပတ်တော်နဲ့လွှမ်းမိုးခြင်းခံရဖို့လိုတယ်အခုလေကဘာကြီးမှာနော်အခုလေမြန်မာပြည်မှာလည်းအခုရန်နာမည်ကြီးတဲ့သချင်းတစ်ပုဒ်နော်စေမမရှိရင်ဖြစ်တဲ့ဆိုတဲ့စေအတဲကွဲရင်ပျောက်တဲ့ဆိုတဲ့စေကဘာမှာခုထီရှာလို့မတွေ့စေ เนาะดีทะเชี่ยอ่ะรอหาหลุบน้องญาโซอ่ะไฉ่เลยเว้ยเนาะดีเสี่ยแล้วอหลงกาวเนี่ยตัวยี้ถ่าเลยอ่าตีท่านชินแล้วใสกาวเนี่ยตะช่าสูท่าอ่ะอะเต้กวยเนี่ยเปี่ยวไม่เปี่ยวတော့ไม่ได้หล้อๆเส่กะบามากูดิช่าลุไม่ตรึดเดซี้อ่ะโควิดนะซี้อ่ะกูดิช่าลุไม่ตรึดอยู่เพชแกจิอ่ะกูดิช่าลุไม่ตรึดอะเต้กวยเนี่ยตัวก็รอด่ารอโหดีตีท่านชินเนี่ยตียี้เสี่ยเนี่ยโหหน้าถองเนี่ยปริดตะโหบ่ามาปုတ်ขับเป๊าะสู่จิไม่ရှိอูเนาะเปลาะจินน่ะไตใส่มูทุกข์ก็เป๊าะๆ အသက်ကိုယ်ရပျောက်မပျောက်တော့မသိဘူးသူ့တခြင်းလည်းတကယ်ကောင်းတယ်လူတွေလည်းအယမ်းကြိုက်ကြတယ်ဟာလူငယ်တွေလည်းအယမ်းဆိုကြတာတကယ်လဲကောင်းပါတယ်အသက်ကိုယ်ပျောက်မပျောက်တော့မသိဘူးလောလောဆယ်တော့ကိုရိုနာပျောက်တဲ့စီမတွေ့သေးဘူးအဲ့တော့အသေးရလည်း꽌ဘီယင်꽌ယင်မယ်เนาะအခုတင်မောသားတွေဆိုပြန်လာရင်ကျွန်တော်အားလုံးသိတဲ့အတိုင်းပဲလေးစိတ်ပြီးတာနဲ့ကွာရန်တင်းထပ်ဝင်ရမနည်းရပဲတင်မောသားတယောက်ရယ် สนีเดะเตียอกก็ฟ้องซัพพีสุตองกันแหตุขิมมุนเตยอ่ะเกลโกละคอนแทรคปีบีเปลี่ยนหลอมั้ยだ่แมอกูอ่ะเปลี่ยนหลอไม่อยากบูโหมาหนอกงาละถักเนียมั้ยเอาจรนตุมีเดอศีปีละซอตุอตาเนาะตึกไม่ก้าวเปมานาโบตุซิขิมมุนเตตุแลตุเจมาบ่だ่แมอกูอ่ะเซไม่ตุยเตยรอหมางาละถักเนียออก အဲ့တော့အသေးတွေကလည်းဟိုကွဏတေးဆရာကြီးသလိုပေါ့အသေးကွဲရင်ပျောက်တယ်ဆိုတဲ့စေအသေးကွဲတာပျောက်မပျောက်တော့မသိအသေးတွေကတော့ကွဲပြင်းကွဲရင်ပဲဖြစ်နေတာပေါ့စတိတွေခင်မုန်းနေပြမတွေ့ရဘူးလေအသေးတွေကထက်ခါထက်ခါကွဲရင်းနဲ့ဖြစ်နေတာတပီးစည်းစားတွေလည်းဟိုလိုင်းပေါ်မှာပဲတွေ့ရတယ်လေလူတွေ့လို့မရဘူးသူတော့၆ဘေးကွာပြီးစကားပြောရတယ်ဆိုတော့ဘာမှအဆက်မပြေဘူးလေအဲ့တော့ပြောချင်တဲ့သဘောတရားကအသေးတွေကတော့ကွဲပြင်းကွဲရင်ပဲဟိုကဘာမှဒီကနေ့ထိထိဆေမတွေ့ဘူး ရဂ ුණ သခြင်းကိုဟာလူတွေတိတ်နှစ်သက်တယ်ဟာဒိတ်မြန်လို့တယ်တောင်ဟိုသခြင်းနဲ့ပတ်သက်ပြီးဘာမှပௌခပြောဆိုခြင်းမရှိပါဘူးအလွန်ကောင်းတဲ့သခြင်းတစ်ပုံပါတေးရေဆရာတော်တေးတန်ရှင်ရအလွန်ကောင်းတဲ့သခြင်းမှာဒါပေမဲ့လောကကြီးမှာဒီတိုက်ဆိုင်မှုတစ်ခုပေါ်ပြချင်းဖြစ်နေတယ်။အော်ကျွန်တော်တို့ကလောကကြီးရဲ့အနေထားကိုကြည့်တဲ့အခါမှာလောကကြီးမှာဖြစ်ပျက်နေတဲ့အရာတွေအားလုံးဟာဖျားရဲ့အလိုတော်တွေမှာကျွန်တော်တို့အသက်ရှင်တတ်ဖို့လိုနေတယ်ဆိုတာတွေ့ရတယ်။တောင်ဒီနေ့ကျမ်းစာတွေမှာလည်း ကလေးလေးရှမွေလာကလေးရှမွေလာကလေးအရင်ရှမွေလာလေးခေါ်ရင်ထုတက်တဲ့အခြေဟာတနည်း prophecy ဖြစ်လာတယ်။ဒါတို့ဒီကနေ့ကျွန်တော်တို့သားသမီးကိုခေါ်ရင်ထုတက်ဖို့ကျွန်တော်ဘာလုပ်ရမလဲ?တွန့်သိရမယ်ဆိုတာတမတရားအဖျ့တွေ့ရတယ်။ဒါတို့ဒီကနေ့ဒါလေးကိုအဖျ့ခြင်းအဖျ့ခြင်း။ဒါကြောင့်ခေါ်ရင်ထုတက်တော့ကလေးဖြစ်ဖို့ကလေးတွေကိုတွန့်သိပေးရမယ်။နံပါတ်1နံပါတ်2တတရားတခု တတိယတစ်ခုကတော့တတိယတယောက်ကဆဲတတ်တော်ခလေးဆဲတတ်တော်ခလေးကပောက်ချမ်းခန်းကြီး21အငယ်910သိထိဖိုင်ရင်သူ့ကိုတွေးရမယ်ကပောက်21 910အဲဆဲတတ်တဲ့ခလေးကတော့ဘာလို့လဲဆိုတော့အစ်ရှမေလအစ်ရှမေလအစ်ရှမေလကသူကကြမ်းစာရဲမှာအာဗရာဟံနဲ့ဟာဂရကမွေးတဲ့သားဖြစ်တယ်အဲ့တော့ဒီအာဗရာဟံနဲ့ဟာဂရကမွေးတဲ့သားအစ်ရှမေလဟာ အမေဟာကတော့ကောင်းကောင်းမသင်ထားဘူးပြ။ဒါကြောင့်ောင်းနဲ့ကျန်းစာဘာဘလူကြီးလဲဆိုတော့ is a no qualify ပွဲလုပ်တဲ့နေ့မှာအဲဒီ is a မေလာဆဲတယ်တောင်ကျန်းစာတို့လုံးမှာဆဲတဲ့ကလေးက is a မေလာတယောက်ပဲတွေ့ရတာ။ဘာကြောင့်လဲဆိုတော့အမေကကောင်းကောင်းမသင်ထားလို့။နောက်ဒီနေ့ကျွန်တော်ရရဲ့သတ်တာမှာကျွန်တော်သားသမီးကိုမစင်းတက်အောင်ကျွန်တော်သားသမီးရဲ့နှုတ်ကမဟုတ်တာတွေမထွက်အောင်ကျွန်တော်ကဗာနဲ့သွန်သင်ရမလို့နှုတ်ကပတ်တော်နဲ့သွန်သင်ရမယ်။နောက်ကျိုးရီရှိတယ်နော်အင်လိုင်းလေ။ အဲ့ဒါလိုင်းမဟုတ်တယ်မလားခလေးကိုလीဒါကြီးဆဲပြလိုက်စမ်းဆိုဟာခလေးကဆဲရောရပါဘယ်နောက်တိုင်းကျွန်တော်အလွဲမသင်ရဟာသားကြီးစမ်းစာရပြလိုက်စမ်းတမိကြီးစမ်းစာရပြလိုက်စမ်းဒါကြီးသည်ဆင်းစူပြလိုက်စမ်းတမိကြီးသည်ဆင်းစူပြလိုက်စမ်းအခုလဲ Facebook ပေါ်မှာနော်တချို့ခလေးတွေသည်ဆင်းစိုးရဲ့ပုံတွေအများကြီးတက်လာတယ်1000မပြောခလေးတွေကိုကောင်းနေအရာကျွန်တော်တို့ကသွန်သင်ပေးရဒါလေးကိုကျွန်တော်နားလေရနားလေရအခုဒီမှာလင်းကြီဆဲတယ်နောက်အဲဆဲတယ်ခလေးမှာ သိတဲ့အတိုင်းပဲဒီအိရှမေလရဲ့မျိုးဆက်မှာပြဿနာတွေအများကြီးပါလာတယ်။ဒါကြောင့်ဒီအောင်ကြည့်တဲ့အဖြစ်သူ့အမိဟာဂရအိရှမေလကိုကောင်းကောင်းမတော်သင်တော့ခလေးအရှက်ကွဲတယ်။ဒါကြောင့်ဒီခဏကျွန်တော်တို့တက်တာမှာအ้ําပေးခြင်း။ကျွန်တော်သားသမီးကိုကောင်းကောင်းမတော်သင်တဲ့ဒီနေ့လူရှိ့မှာကျွန်တော်တို့အရှက်ခွဲနေမယ်။ဒါကြောင့်ဒီခဏကျွန်တော်တို့ကကောင်းကောင်းနှုတ်ကပတ်တော်တိုင်းတုံသင်မှုလုပ်တယ်။ဒါကြောင့်နံပါတ်၃တတိယခလေးရဲ့ဆဲတဲ့ခလေး။ဒါကြောင့်ကျွန်တော်တို့သားသမီးတွေထဲမှာဂျရီအိမ်တွေမှာကျွန်တော်တို့သားသမီးတွေရဲ့ဗဇက်တွေမှာညဉ့်ညမ်းတာမထွက်ဖို့ နှ ma ုတ်ကပတ်တော်စကားများများပြောခိုင်းရတယ်။တမတည်းများများဖွင့်ပြရတယ်။ကြမ်းစာများများရွတ်ခိုင်းရတယ်။နှုတ်ကပတ်တော်တိုင်းများများလန်းချောင်းတက်ပြရတယ်။ဒါဆိုဒီကလေးရဲ့နှုတ်ကကောင်းသောရာထုတ်လာလိုက်မယ်။ဘုရားနာမှာบ่งကြည်ပါစေ။ဒါလေးကိုကျတော်အားပြခြင်းတယ်။နံပါတ်၄။နံပါတ်၄သရုတ်ထကလေးကတော့ဘာတူလဲဆိုတော့ဘိုက်ထဲကတုတ်ပြန်တဲ့ကလေး။ကြမ်းစာမှာဘိုက်ထဲကတုတ်ပြန်တဲ့ကလေးကလုကာခဏဒီ39:54ထိဖတ်ရင်တွေ့ရမယ်။ လုကာတေ39 44မှာဘုသူအကြောင်းဖိုက်ရင်တွေ့ရလဲဆိုတော့ဗတ္တိဇံဆရာယောဟန်ဗတ္တိဇံဆရာယောဟန်ဗတ္တိဇံဆရာယောဟန်ရဲ့အဖေကဇာခရီဖြစ်တယ်သူအမေကအဲလိစဘတ်ဖြစ်တယ်သူကိုဝင်6လရှိတဲ့ချိန်မှာတက္ကိယေရှုရဲ့မေတော်နော်တက္ကိယေရှုရဲ့မေတော်မာရီမှာတက္ကိယုမွေးမယ့်သန့်တော်ဘုရင်တော် ਨੇ မွေးမယ့်ဆိုတဲ့တည်ရင်ကိုသွားရထားသည် ရပြီမာရီကသူ့အမနင့်ချင်းဆရာယောဟန်ရဲ့အမေအဲလစ်ဘတ်ကမေရော်မာရီရဲ့အမဖြစ်တယ်အဲ့တော့သူ့အမရှင်သူကပြေးပြီးဒီတင်းုံသွားပြောတဲ့ခါမှာအဲ့မေရော်မာရီကိုတဲ့အဲအဲလစ်ဘတ်ကဖတ်တဲ့ခါမှာတဲ့အဲ့ဘိုက်သဲမှာ6လသားလေးอ่ะထခုံတယ်ဟောဒီအောင်ရှင်းအောင်ဖြင့်ခလေးကဘိုက်သဲမှာတဲ့အတင်းပြလို့ရတယ်ဒါကြောင့်တချို့ကိုဝ ෙන් တယ်မိခင်များအားပေးခြင်းတယ်ဒါတော့အခုကျွန်တော်တို့ကဟိုဒီယောဂါကြောင့်เนาะအဲတဲ့တော်ဒီအားလုံးနဲ့ပိတ်ထားလို့ now then ordinary เนาะซอยนี้เตียววนဖွင့်ဖွင့်အားလုံးပြေးတဲ့ခါဆိုရင်ဆန်စကူတွေ bari ဖွင့်တဲ့ခါမှာကိုဝင်စည်တွေသွားထိုင်နေနားထောင်ထိုင်နေနားထောင်ဒီ bike แท้อ่ะคลีကသူတုံ့ပြန်လीဒီသချင်းသာနေจ้าပြီးသူတုံ့ပြန်လာနောက်ကိုဝင်ရှိလက်မိခင်များနေတိုင်းจန်းစာဖတ်ပြခလေးဦး isreal တွေကလीအရင်တော့သူမိမနေကိုဝင်ရှိဘာလုပ်တယ်မလဲသူမိမ bike ကိုလीယောက်ျားတွေရပုတ်ပြီးတော့လीဒါယမော်ရှေอ่ะလीဖျားနာมาအဖြစ်အီရုံပင်လဲနချမ်းခွဲနိုင်ခဲ့လေဟာค้าတွေကြီးကိုသူခြုံအောင်လုပ်ပြီးခဲ့လေ hard word หมอสวยจังปုံเรียนเปียได้ฮะไบค์คันนี้ปุ๊ปุ๊บีပြောတော့အဲ့ဒီဂျူးကလေးတွေကမွေးလာရင်လေအယညာကောင်းတာအယောင်းအောင်တော့ကောင်းတာကာကြောင့်လေဓမ္မပညာထည့်ပေးတာတောင်ဒီခဏအပီးခြင်းလေနချင်းဆီယာယောဟန်လေကဘိုက်แท้อ่ะတုံပြတယ်ဘောက်သူ့အမေอ่ะဒီကလေးဘလောက်တောင်မှဒီကိုဝင်ရှိနေတဲ့အခါမှာကလေးဘိုက်ပေါ်လက်တင်ဘလောက်တောင်ဆုတ်တောင်းထားလဲမသိတောင်ဒီခဏအပီးခြင်းလေသူတို့ရဲ့သားသမီးကိုလေသူတို့အိနေတဲ့အခါမှာသူတို့ခေါင်းပေါ်မှာလက်တင်ပြီးတိုးတိုးဆုတ်တောင်း ตํารอไม่ติดบุ๋นดําเปพยาติดเผยพยาไอ้คลีโกกาวจีไปดําคลีไอ้คลีมาซุญิเตะอะหยาชิยหนองมาพยาม้องทุบพี่รอกาวเนอะผุบูแทบไปเลยดาเลียวจรุนาเลยอ่ะดาวดิคณีไบค์แท้ก็ตุ่มญานเนี่ยคลีอออเสียไปだจังคลีตะหยกว่าไบค์แท้มาเนี่ยเราตื่นรู้ยาเลยสรตุยยาดาวดิคณีจรุมญาๆคลีดิโหลิだจังตะชุอโพผวาริเลต้าตะมีดิมาโกวินชิยเมี้ยมิตรดิตั่วลิสุตองไปไอ้ไบค์โกกาวจีไป ไอ้คลีอ่ะทูจาตัวคลีผิดละมั้ยสร้านัมเบอร์5นี่แหละพอปะเลยนัมเบอร์5รอบซ้อมฉับเปียวบีนี่กุ้งชุบจินะนัมเบอร์5รอบซ้อมตะคั่วรอปี้ตะตัวคลีปี้ดิจ้าษาเนี่ยมาปี้ตะได้คลีแต่โชคคลีอ่ะไม่ปี้ตะปูเนาะตู่อั่วเปตู่อั่วเปตู่อั่วเปดิกะนี้ล็อกกามาคลีอ่ะปี้ตะผูจารย์ก็ตนตินปี้อ่ะยองฮันคันจิฉ่ออังไงกูยองฮันคันจิฉ่ออังไงกูมาหมกงาลงงานกลางปี้ได้คลีอ่ะตู่อ่ะทะเก็งชุปี้ตะดา သူနဲ့သခင်ရှုနဲ့ပေါင်းလိုက်တာလူ9000အဆင်ပြေသွားတာပြန်ပြောမယ်ဒီကလေးနဲ့သခင်ရှုနဲ့ပေါင်းလိုက်တာလူ9000အဆင်ပြေသွားတာဟာဒီကနေ့ဟာပြည့်ကျင်တယ်သင်တို့သားသမီးနဲ့သခင်ရှုနဲ့ပေါင်းလိုက်ရင်သင်တို့တဘောအလုံးအဆင်ပြေအောင်တော်သူတို့ပြန်ဆွဲခေါ်သွားနိုင်တယ်အာမင်နောက်ဒီကနေ့ကျွန်တော်ရဲ့သားသမီးနဲ့ဖြားနဲ့ပေါင်းတတ်ဖို့ပဲကျွန်တော်လိုအပ်ဒီကနေ့လောကကမ္ဘာခလေးတွေအတော်တော်များများ Facebook နဲ့ပေါင်းတယ် YouTube နဲ့ပေါင်းတယ် Internet နဲ့ပေါင်းတယ် Laptop တွေနဲ့အချိန်လုံးပေါင်းနေတယ်ဘောအဲ့လိုပြောလို့ဟာလောကရဲ့တိုးတက်ခြင်းကို မလိ ous, ုက်ရှောက်ရမလောက်အောင်ပြောတာမဟုတ်ပါဘူးပညာသင်ရတယ်လိုပဲသင်နေရတာပဲအွန်လိုင်းရတယ်ဒါပေမဲ့အဲ့ဒီထပ်ပေါင်းရမှာဖရားနယ်ပေါင်းခိုင်းရတယ်လည်းဘုရားနယ်ပေါင်းတဲ့ကလေးမှာထူးခြားတဲ့လှောက်ဆောင်မှုပါလာတယ်ဆိုတော့တွေ့ရတယ်နောက်ဒီကလေးနဲ့သခင်ရှုနဲ့ပေါင်းလိုက်ခြင်းကကြီးစွာသောပြက်တနာကြီးတစ်ခုကိုဖြေရှင်းပြီးသားဖြစ်တော်တယ်တောင်းဒီနေ့အာပြခြင်းနဲ့ นัมเบอร์1ปี้ตัดต่อคลีဖြစ်ဖို့ကျွန်တော်သားမီးတို့သွန်သင်ပေးရမယ်ดาวဒီခဏညီကုန်းချုပ်ပြန်ပြောခြင်း ਨੇ နัมเบอร์2နားထောင်ตัดတဲ့ခလီရေပသရဲ့တမိအော်ကျွန်တော်သားမီးကိုနားထောင်တတ်အောင်သွန်သင်ပေးရမယ်နัมမ3ခေါ်လင်ထူးတော်ခလီရှမွေလာကျွန်တော်သားမီးခေါ်ရင်ထူးတတ်ဖို့သွန်သင်ပေးရမယ်နัมเบอร์3ဆင်းตัดต่อခလီအိရှမွေလာကျွန်တော်သားမီးရဲ့နှုတ်တရားညံ့ည้านတာတွေမထွက်အောင်ကျွန်တော်ရတာစီပေးရမယ်နัมเบอร์4ဘိုက်ထင်းအတုံးပြန်တဲ့ခလီမွေကလေးကဘိုက်ထင်းမှာကလေးကဆွတ်တောင်းတတ်တဲ့လေးထ အခုလည်းအင့်စုမတောင်းပြီဒီကနေ့ကစားတဲ့တောင်းပြီးအိတ်တဲ့ချင်းသူကောင်းမောလက်တင်ပြီးတော့သုတောင်းပြီးရင်မုံးလင်းနားနဲ့ကလေးကိုခေါ်ပြီးသုတောင်းညတ်မုံးချုံရင်သုတောင်းအဲ့ဒီသုတောင်းကြီးကကလေးကကောင်းစွာတုံပြန်လိမ့်မယ်နံပါတ်၅ပေးတတ်တော်ကလေးဖြစ်ဖို့ကျွန်တော်တို့မလိုပါဘူးလေတုံတိပေးရမှာဖြစ်တယ်နောက်ဆုံးဖြစ်ဖြစ်လေးတို့ပြောပြီးနှကုံးချုံမယ်အဲ့တော့က1809ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှအဲ့ကဘာပေါ်မှာကလေးနှစ်ယောက်ကြပိုင်နေမွေးလာတယ်အတူချုံပြောရင်တော့တယောက်ကဆင်းရဲနှောင်ချာတဲ့ဘဝကလာတယ် နောက်တယောက်ကတော့အတော်တင့်အဆင်ပြေတဲ့အနေထားမွေးလာတယ်။အဲဆင်းရဲနှုန်ချရတဲ့ဘဝကနေမွေးလာတဲ့ခလေးကသူ့အမေနဲ့သူ့အယမ်းတွန်သင်တယ်။ငယ်စဉ်ကတည်းကကောင်းကောင်းချမ်းသာဖတ်ပြရဲနှုတ်ကပတ်တော်နိုင်တွန်သင်တယ်။ဖခင်ဝန်နိုင်ဒီခလေးကိုမွေးလောခိုင်းတယ်။သူဆင်းရဲနှုန်ချလုံးလို့အပေါင်းကောင်းကောင်းမတက်နိုင်တော့သူကဟိုးမိတိုင်တက်တိုင်အောက်မှာစာထိုင်ဖားရေးဖို့တို့စာရေးတာမှရှိလို့မိသွေးခန်းနေဒီခလေးရေး ဒါပေမဲ့ဒီကလေးကိုမေးတယ်မချင်းလာရင်ဘာလို့မလဲ तू အမြဲပြောတယ်ဘယလက်ထဲမှာပဲရှိတယ်ဖယားလက်ထဲမှာပဲရှိတယ် तू အဲစကားပြောတယ်အတော့အဲကလေးကတဖြည်းဖြည်းကြီးလာတော့အိုးစရာဘာမှမရှိတဲ့ကလေးအမစ်သွန်သင်ချင်း तू ကိုရိုက်ဖယားမွှေးနိုင်မွှေးလို့ရတဲ့အခါတဖြည်းဖြည်းကြီးလာတော့အဲကလေးကအမေရိကန်နိုင်ငံရဲ့၁၆ရောင်မြောက်သမ္မတအဗရာဟန်လင်ကွန်းဖြစ်သွားတယ်၁၈၆၁ခုနှစ်ဖေဖော်ဝါရီလ၁၂ရက်နေ့ကအဗရာဟန်လင်ကွန်းရဲ့မွိနေဖြစ်တယ် အဲ့လိုပဲထောက်ချက်အကူကူနဲ့ favorite လက်2နှစ်ရည်မှာနောက်နိုင်ငံတစ်ခုမှာတွေ့လာတဲ့ခက်လီတစ်ယောက်ရှိတယ်သူ့နာမည် Charles Darwin လို့ခေါ်တယ်။အဲ့ Charles Darwin ကျတော့အတော်တန်ရှိတဲ့မိသားစုကမွေးလာတယ်။ဒါပေမဲ့သူဖခင်တရားအားကိုမှုမရှိဘူး။သူခြေလိုတတ်ရှင်းနေ။သူជីလာတဲ့ခါသူ့ကိုပြောတယ်ជីလိုက်ဘာလို့မလဲသူစာရေးစာလုံးမယ်လို့ပြောတယ်။နောက်ဆုံးသူជីလာတဲ့ခါမှာသူစာအုပ်ထုတ်ရေးတယ်ဗျ။အဲ့စာအုပ်ထုတ်တာကဘာပေါ်မှာပေါ်လို့ရိုက်သွားတယ်။အဲ့ဒါဗာလဲ Evolution Theory လူဟာမြောက်ကဆင်းတယ်ဆိုတဲ့စာအုပ်သူရေးလိုက်။ lop chi koe sia kaung le aku pridayt ko me me tin myauk ka sin la so bathu lak kan ma le jaru ma myauk ka sin na ma mawk da age myauk ka ta sin ji ba la talay san yon le belo ba phe phe ta la ta khaw yaung twa ma ba da a myo le twa ji ma le ha ngaru myo le myauk le he twa ji ja me bathu ma aku pridayt de ma talay san yon ma twa bu ma twa bu tong tong ba la myauk ka ta sin ji ba la a myo twa ji ma le ngaru myo le ni kaung ya la ma di so twa twa ji ma bo ma hot this ayaw tu ji de sao ne ka ji evolution theory ဒါကြောင့်သူ theory ကိုက봐လက်မခံဘူးလူဟာမြောက်ကစင်းတာမှမဟုတ်တာလူဟာဖယားပန်ဆင်းပြီးတော့လူသားဖြစ်လာတာဖယားရဲ့ပုံသဏ္ဍာန်ပါတယ်အာမင်ဖယားသဏ္ဍာန်ပါလို့လူမှာလုံနိုင်ခြင်းတွေပါလာအဲလုံနိုင်ခြင်းပါတဲ့လူဟာဖယားဥသာရုံနိုင်ရင်ကောင်းကင်မှာစံမြန်းခွင့်ရသွားတာအာမင်တောက်တိကနေအားပေးခြင်းတွေ100ခုကနေ February လဆန်းနှစ်ရက်နေမှာ Abraham Lincoln နဲ့ Da Vinci ဟာတရက်ထဲမွေးလာပေးမဲ့သူတို့အသက်တာရှင်သန်မှုကွာတယ်ဘာကြောင့်လဲဖယားပါတဲ့ခလေးကတမရဖြစ်တယ် พยายามมาป่าเดะคลีอ่ะตูยี้เด๋สาวอูหลูม้ายซอเย่สั่นชินจินคั่นย่ะป่าวตูโกไรพยายามไม่ทัวหลูผิดดิดอกทีนี้เจรุเย่ตาตมี่พยายามป่ายิตะนี่ไอ้คลีอ่ะจี้เด๋ก้านซองผิดอ๋องพยาหลุลงနိုင်တယ်တရားဟောဆရာကြီးဖြစ်အောင်လုံနိုင်တယ်သင်းဟောဆရာကြီးဖြစ်အောင်လုံနိုင်တယ်ပြညာတက်ជីဖြစ်အောင်ဝင်ជីဖြစ်အောင်ဖยาသခင်ကချี้မြောက်နိုင်တယ်တဲ့တို့ตาตมี่တွေดอกเตတို့ຫນີတိုင်းสุတောင်းมาตาตมี่ကိုก้านซอต้นเตมาထုတ်ต้นเตင်းจင်းสู้มาจင်းหาทารุพยาปี้เดสุคลีတွေอ่ะ တဲ့တော့ကိုစုခဲ့တော့အကျိုးပြုမှာဖြစ်ကြောင်းအပီလိုတယ်ဈာနာတို့ရောက်ချင်းစီတိုင်းဖျားကောင်းကြည်ပြပါစေ။ကျွန်တော်ရခုချိန်မှာ